ကလေးငယ်တွေကိုပြုစုဖို့မှန်ကန်တဲ့နည်းလမ်းကဘာတွေပါလဲ။သူတို့လေးတွေကိုပျော်ရွှင်စေပါမယ်။သူတို့လေးတွေနဲ့အတူတူပျော်ရွှင်မယ်လေ။သူတို့လေးတွေကိုဂရုစိုက်ကြင်နာယူရမယ်။ကိုကူကူလေးဂရုစိုက်မယ်လေ။အတူတူပျော်ရွှင်ကြတာပေါ့။ကလေးငယ်ရဲ့တဘာဝပေါ်မှာပဲမူတည်တယ်လို့ဘေဘီမိုင်းကယုံကြည်ပါတယ်။ From Baby Mild.တော်ရောင်ကျဲဆိုတဲ့ဇာကားကြီးကကျွန်တော်တို့ဟိုမိန်းကလေးတွေကိုလူကုန်ကူးနေတဲ့အကြောင်းလေးကိုတားဆီးဖို့အတွက်ရွေချက်ကလေးနဲ့ကျွန်တော်ရိုက်ထားတဲ့ဇာကားလေးပါ။ဒါကတော့ကျွန်တော်တို့928မိဘမေတ္တာဖွဲ့ပေါ့။ကျွန်တော်ကအမျိုးသမီးဆိုတာကကျွန်တော်တို့ကဒစိမ့်လို့တွေးလို့မရဘူး။အမျိုးသမီးဆိုတာကျွန်တော်အမေလည်းပါတယ်။ကျွန်တော်ညီကောင်မောင်နှမလည်းပါ။အဲ့တော့ကြောင့်ကျွန်တော်တို့ကအမျိုးသမီးတွေအများအားကျွန်တော်တို့ကဥပိ္ပကပြုထားတာမျိုးတွေများတယ်လို့ကျွန်တော်ဒါမှမဟုတ်ဘူး။အခုဟိုဟိုလိုဇာကားပြောတာမဟုတ်ဘူး။ကျွန်တော်တို့တိုင်းပြည်မှာအမျိုးသမီးတွေဥဆောင်နေပါပြီ။ရဥဆောင်နေပြီဆိုတော့ကျွန်တော်တို့ကနောက်ကနေပြီးတော့အမျိုးသမီးတွေဥဆောင်ပြီဆိုတော့ကျွန်တော်တို့ကပန်ပိုးရမယ်တာဝန်ကျွန်တော်တို့တောင်းအဲ့ဒီလိုအချိန်မှာခုနကလိုအမျိုးသမီးငယ်လေးတွေနေဒီမှာဟလာဟိုစစ်ပွဲတန်းကြောင့်စာမတက်ရစာမသင်ရနဲ့ဒီလိုအသိဉာဏ်တွေနေပါလုံးတဲ့ခါကျတော့အယုံလွယ်လူလိမ့်နေဒီမှာအယုံလွယ်ပြီးဘဝပြည့်ရတဲ့မိန်းကလေးတချို့ရဲ့ဘဝတွေကဲတည်စေချင်တယ်ပေါ့ဒါမှလည်းကျွန်တော်တို့တိုင်းပြည်မှာဟိုသူကျွန်တော်တို့အခုဟိုမိန်းကလေးတယောက်ဟိုဘကန်းကိုရောက်သွားပြီဆိုတော့အဲ့မိန်းကလေးကကျွန်တော်တို့တိုင်းပြည်မှာရှိလို့ရှိရင်နောက်တစ်ချိန်မှာသူလည်းလူကြီးဖြစ်နေမှာသူလည်းတိုင်းပြည်အတွက်အကျိုးပေးတဲ့လူတယောက်ဖြစ်နေမှာလေအဲ့တော့အဲ့လိုလူမျိုးတွေမဆုံးဆုံးစေချင်ဘူးအဲ့တော့ကြောင့်အဲ့လိုရည်ရွယ်ချက်ကလေးနဲ့ရိုက်ဖြစ်သွားတာ။ဟောကဲကျွန်တော်တို့မြောက်ဝတီပေါ့နော်မြောက်ဝတီမြို့မှာရိုက်တယ်မြောက်ဝတီတပ်ဖကန်းအဲ့မဲဆောက်ဆိုတဲ့ဒီနေရာလေးတွေပေါ့ကျွန်တော်တို့ရှာတွေ့တဲ့နေရာလေးတွေပေါ့အဲ့လိုဟိုဘယ်လိုခေါ်မလဲကျွန်တော်တို့မြန်မာအမျိုးသမီးတချို့အဲ့လိုပေါ့စိတ်မကောင်းစရာကောင်မလေးတွေဟိုအလုံးလုံးနေရတဲ့နေရာလေးတွေတော့အဲ့မြောက်ဝတီကနေပြီးတော့2နိုင်ခွဲ3နိုင်လောက်သွားတယ်ကော့ကော်ဆိုတဲ့ရွာအဲ့လိုရွာတွေမှာသွားရတာပဲရွှေသမီးကိုကျွန်တော်ကဒီဇာကားမရိုက်ခင်မှာကျွန်တော်ဆွေးနွေးတာလေးရှိတယ်ပေါ့ဒီကာရက်တာလေးတစ်ခုနဲ့ရိုက်ကြည့်ခြင်းနဲ့မလုပ်ဘူးသေးတဲ့ဟာလေးလုံရဲလားဆိုတော့သူစိတ်ဝင်စားတယ်လို့ပြောတယ်အဲ့တော့ကျွန်တော်မရိုက်ခင်မှာသူ့ကိုကျွန်တော်ကဟိုကျွန်တော်တို့ရိုက်မဲ့ location ပေါ်မှာခေါ်ပြီးတော့ကျွန်တော် practice လုပ်တယ်ပေါ့နော်ဇာကားပြောမဲ့ပုံတရနေပုံထိုင်ပုံစားပုံတော့ပေါ့နောက်တစ်ခုကကျွန်တော်တို့ entertainment ရုပ်ရှင်လို့ပြရတယ်တို့တို့ကြောင့်ကျွန်တော်တို့အခုနဟို main ကလေးတွေကိုကျွန်တော်တို့ကဟိုမြင့်တင်ကြပါတယ်လို့ပြောပြီးသူတို့ကိုကျွန်တော်တို့မကြည့်ရဲလောက်အောင်လဲကျွန်တော်ကမပြခြင်းဘူးလေတို့ကြောင့်ဒါပေမဲ့သူ့ရဲ့ character တစ်ခုရှိတဲ့တို့ကြောင့်နည်းနည်းပတ်ပတ်လေးပြပြီးတော့ကျွန်တော်တို့သူ့ရဲ့ဇာတ်ရုပ်ပေါ်အောင်ပြမယ်ဆိုတော့တဘောတရားလေးနဲ့နှိပြီးတော့မှကျွန်တော်တို့လုပ်ဖြစ်တဲ့ဒီကအီချောဖို့ဆိုတဲ့ဒီတိုင်းပဲကျွန်တော်တို့ဟိုတရုပ်မပြတ်ရအောင်ဟိုအကြည့်လဲအစင်ပြောင်းနောက်တော့ကဇက်ပေါ်မှာလဲလူတိုင်းကြည့်နိုင်အောင်ပညာပေးခြင်းတဲ့အခါကိုပညာပေးလို့ပညာပေးတာမဟုတ်ဘူးအသိပေးခြင်းတဲ့အခါဟိုလူတိုင်းသိလို့သိခွင့်ရအောင်အဲ့ဟာမျိုးလေးနဲ့ကျွန်တော်တို့ကြံစီပြီးတော့မှတိုင်မြင်ပြီးတော့မှဟိုသူတို့နဲ့လောက်ဖြစ်တာပါကျွန်တော်တို့ကစင်ဆာဘာဖြစ်လို့ဒီဇာကားမှာအခက်အခဲမရှိဘူးလဲဆိုတော့ကျွန်တော်နဲ့ဟိုဇညွေးစရာကဇညွန်းအစအဆုံးဒီဒီရေးပေးပါတယ်ခင်ဗျာကျွန်တော်တို့ကစိတ်ပူတော့ဟိုဒီဇာကလုံးတွေဘာတွေအခက်အခဲဖြစ်မှာဆိုလို့ကျွန်တော်တို့ကဇညွန်းပါဘူးအပြည့်စုံတင်ပါတယ်တင်တဲ့ခါကျတော့ကျွန်တော်တို့အပြည့်စုံဖတ်ပြီးတော့မှဇာကလုံးလေးတွေတချို့ဟာလေးတွေရှိတော့ဟာအဲ့ဒါလေးတွေနည်းနည်းထုတ်ပယ်ပြီးတော့ဂျာနာတွေကခွင့်ပြုပေးပါအကယ်ဒမီရကျွန်တော်တို့ဇာကားမှာပါသမျှလို့အကုန်လုံးရစေချင်တယ်ကျွန်တော်ကလွယ်လို့ပေါ့နော်ကျွန်တော်တကားမှယင်လည်းမခုန်ခဲ့ဘူးပါဘူးစိတ်ကူးလည်းမယင်ခဲ့ပါဘူးဒါမဲ့ကျွန်တော်ရိုက်တဲ့ကားတွေမှာပါတဲ့ကျွန်တော်ရဲ့ညီကောင်မောင်နှမတွေဟိုဘလုတ်ဖို့ကင်ဘက်တွေအားလုံးတော့ကျွန်တော်အများတိုင်းယင်ခုန်ပါတယ်ကျွန်တော်ကတော့တကားမှအဲ့လိုစိတ်တော်မကူးခဲ့ဘူးပါဘူးကွာအဲ့ဒီအဆင့်လည်းမရောက်သေးဘူးလို့ထင်ပါတယ်ကျွန်တော်ကတော့အကုန်လုံးကြိုက်ပဲတယ်အဲ့ဒီထမပေါ်ဟိုပါဟိုဒီဟိုဇက်ဟိုရဲ့ဥဆောင်မှုမဟုတ်ပဲနဲ့အမဘကိုကန်တို့ဒါဇာရဲ့ဥဆောင်တယ်လို့ဟလာဆိုတဲ့ပြေအချောဘတို့ဒါဇာရဲ့ဥဆောင်ပေါ့ဇက်ကိုဥမဆောင်ပဲနဲ့ဘေးကနေပန်ပိုးသွားတဲ့လူနှစ်ယောက်တော့ရှိတယ်ဗျာဒါကတော့ကျွန်တော်ရိုးရိုးလေးပြောတာပါတစ်ကတော့ကိုနေမျိုးအောင်ပေါ့နှစ်ကတော့ရွှေသမီးပေါ့ကိုနေမျိုးအောင်ဆိုလဲကျွန်တော်ဒီဇာကားကိုရိုက်ဖို့အတွက်ဇာဘုတ်တယောက်နေနဲ့သူ့ဘလို character မျိုးလေးလုပ်ချင်တယ်ဝဆာစာဘလို့လုပ်ချင်တယ်အဲသူဆိုလဲဒီဇက်ထဲမှာသူပို့ပေးသွားတာဟာဇာရဲ့ဟိုတန်ဖိုးမြင့်တင်ပြီးတော့ထိုးနီးလက်ကောင်ပဲရွှေသမီးဆိုလဲဇက်ကိုသူကဇက်ဘုတ်တယောက်အနေနဲ့ပဲသူကဒါမှန်တယ်လို့ပဲသူဇက်ဆောင်တော့မဟုတ်ဘူးဒါမှဇက်ဘုတ်တယောက်အနေနဲ့ဟိုပို့ပေးသွားတာဇက်ကအရန်ကိုတန်ဖိုးအဲ့နှစ်ယောက်ကိုတော့ကျွန်တော်ကဟိုဘယ်လိုခေါ်မလဲပို့ပြီးကျေးဇူးလက်တင်ပါတော့အဲ့ပရိသတ်ကိုပြောချင်တာကတော့ကျွန်တော်တို့ရဲ့ပါဝင်ခြင်းမှာဟိုအမျိုးသမီးငယ်လေးတွေကိုကျွန်တော်တို့အမှတ်မထင်ပဲလိလူရှူထားခဲ့မိတာတွေအများကြီးရှိပါတယ်အဲ့လိုအမျိုးသမီးငယ်လေးတွေကလူလိမ့်နေနဲ့တွေ့ပြီးတော့သုံးရောင်ချေခံရမယ့်ကိစ္စတွေကိုကျွန်တော်တို့တားဆီးကြပါစို့ဆိုပြီးတော့ဟို message လေးပေးခြင်းပါအဲ့တော့ဒီကားလေးကိုလာကြည့်ပြီးတော့ကျွန်တော်တို့ပတ်ဝန်းကျင်လေးတွေကိုကျွန်တော်တို့ဝိုင်းဝန်းကာကွယ်ကြပါစို့